ကျွန်တော်ဘာဖြစ်လာနိုင်မလဲဆိုတော့မြန်မာချက်ပန်းတိုင်းလေးရီမာချက်ပန်းတိုင်းလေးတွေဆုံးဖြတ်ချက်တစ်ခုပေါ့ဗျာကျွန်တော်တို့ရရဲ့ကျွန်တော်ရေကစနစ်လာရာဒီပတ်လောက်ရေမခံဘူးပြီးတော့ရေကအခြားနေရာဒေသနဲ့မတူတဲ့ရေကတွေ့တဲ့ဘဝရေရေးမိလဲကောင်းတယ်သူရဲ့ဘဝအေးအားတွေကောင်းတော့ဘောနော်ပြောရမယ်ဆိုရင်လောက်ငါရေလောက်တဲ့လေးလာကြတာပြီဟုတ်ကဲ့ကျွန်တော်ဖောက်တယ်တွေကြတော့ကျွန်
ကျွန်တော်တို့ကအဲ့ဒီအပိုင်းမှာကျွန်တော်တို့ကဒါစေစားတက်လာတဲ့ချစ်ချင်တက်လာတဲ့ကျွန်တော်ဒီဘူးခွန်နေဒီဂျီတာဘူးတွေကျွန်တော်ဝယ်တဲ့အချိန်မှာဆိုကျွန်တော်ဒီဂျီတာလုံငန်းစက်ရုံကြီးကုမ္ပဏီတွေကျွန်တော်ရောက်ခဲ့တယ်အခက်ခဲရတော့ကျွန်တော်တို့နှီးပညာပိုင်းမှာတော့စကားပြောရတယ်ဗျကျွန်တော်ဒီတက်လုံငန်းဆိုတစ်စိတ်ကျွန်တော်လုပ်ရှင်တယ်ဒီစိတ်နဲ့ပတ်သက်ပြီးတော့ကျွန်တော
ကျွန်တော်ရဲ့လုပ်ငန်းရဲ့လောက်တဲ့အလေးလေးလာပါရှိသေးဆိုတော့ကျွန်တော်ကနေ့စနေ့ကြာကြာလေးနဲ့ပုံမှန်တော့နဲ့ပဲကျွန်တော်လည်းပါမယ်ကျွန်တော်အစီအစဉ်ဆိုရင်တင်သားမှုဆိုရင်ကျွန်တော်ကိုယ်တိုင်ဖောက်တဲ့ရှာတယ်မနော်ကျွန်တော်လောက်ဆောင်ချက်မှာကျွန်တော်မရှိတဲ့ခါကျရင်ကျွန်တော်ရဲ့မိသားစုဝင်ကျွန်တော်ဆင်ယူကိုကျွန်တော်ပြတာပြီးတဲ့အဲ့ဒီမျိုးလောက်ဘူးအဲ့ဒီမျိုးမန
เสียงวุ้นจีมาเสียยาเราก็ลงงานหลบวีดอกงานยาเราก็ที่ที่ยาลงหลานนะเจ้าเนาะเยี่ยเช่าเราเจ้าเนาะเจ้าเนาะจะเป็นเรื่องเนาะเจ้าเนาะที่ลงงานเสียสัตว์ตัวเจ้าเนาะหลบไหมเจ้าเนาะอันนั้นก็เราเจ้าเนาะอันนั้นก็มาเราเจ้าเนาะป้าไหนชาติมีตาสมิชชาติได้เป็นแต่ตามมันเป็นเราเป็นเราอันนี้ท่านเนี่ยพี่ตัวมันเลยสุดาเจ้าเนาะมาป้าไหนชีเดเป็นแหล่งชีดาบ่เปล่าอันนั้นเจ้าเนาะเราสามัวเลยเจ้าเนาะชูซ่ามาบ่เนาะแต่ตี